โอเคဆက်လက်ပြီးတော့ဒီနောက်ထပ်တင်ဆက်ပေးမယ့်သတင်းအကြောင်းအရာကကြတော့ဒီအထည်ချုပ်ဆက်မှုဆောင်တီထောင်နိုင်နဲ့ပတ်သက်ပြီးတော့စီစဉ်နေတယ်ဆိုတဲ့အကြောင်းအရာပါဒီအထည်လိမ့်နဲ့အဝတ်ထည်ဆက်မှုဆောင်တီထောင်နိုင်ဖို့အတွက်အစိုးရအဖွဲ့အစည်းကနေပြီးတော့မြေနေရာတောင်းထားတယ်ဆိုပြီးတော့မြန်မာနိုင်ငံအထည်ချုပ်လုပ်ငန်းရှင်များအတင်းရဲ့ဥက္ကဋ္ဌကနေပြီးတော့ပြောဆိုလိုက်ပါတယ်ဒီမှာဆိုရင်မြန်မာနိုင်ငံရဲ့ဒီအထည်ချုပ်ဒီအထည်လိမ့်ဆိုင်ရာပေါ့နော်ထိပ်တီးစည်းဝေးကိုဆိုရင်အော်တိုဘလ12ရက်နေ့တုန်းကရန်ကုန်မြို့စီရိုနာဟိုတယ်မှာပြုလုပ်ချိန်အတွင်းမှာပြောဆိုသွားခဲ့တာပါဒီမြန်မာအထည်ချုပ်လုပ်ငန်းကိုဆိုရင်တော့လာမယ့်၈နှစ်တာကာလအတွင်းလက်ရှိထက်5000ဝန်းကျင်ပိုပြီးကြီးထွားလာဖို့ရည်မှန်းအကောင့်ထည့်ဖော်နေပါတယ်ဆိုပြီးတော့လည်းပဲလုပ်ငန်းရှင်တွေကပြောဆိုထားပါတယ်ဟုတ်ပါတယ်ဒီလိုရည်မှန်းချက်အတွက်ပဲအထည်လိမ့်ပိတ်စတွေနဲ့အဝတ်ထည်တွေထုတ်လုပ်မှုကနေနိုင်ငံတကာကိုတင်ပို့နိုင်အောင်လို့အတွက်အထည်လိမ့်နဲ့အဝတ်ထည်စုံတည်ဆောက်နိုင်ဖို့ကိုလည်းစီစဉ်နေရပါဒီကိုတော့ရန်ကုန်တိုင်း AR တိုင်းပဲခူးတိုင်းဒေသကြီးဒီနေရာတွေတဲကတစ်ခုခုမှာမြေနေရာရရှိနိုင်မှုအတွက်နိုင်ငံတော်ကလည်းတင်ပြတောင်းခံထားပါတယ်ဆိုပြီးမြမအထည်ချုပ်လုပ်ငန်းရှင်များအသင်းဥက္ကဋ္ဌကနေပြောကြားထားပါတယ်ဆက်လက်ပြီးတော့လည်းမြမနိုင်ငံအထည်ချုပ်လုပ်ငန်းရှင်များအသင်းဥက္ကဋ္ဌဦးမြင့်စိုးရဲ့ပြောပြမှုတွေကိုတင်ဆက်လိုက်ပါတယ်ရှင့်လောလောဆယ်မှာတော့တောင်သူတွေစီကနေပြီးတော့ကျွန်တော်တို့မြေတွေကိုသူတို့ရဲ့ကြိုက်ရောင်းကြိုက်ဝယ်ဈေးနဲ့ဝယ်တဲ့အဆင့်ကိုတော့ပြီးပါပြီ။အဲ့ဒီမြေတွေကိုကျွန်တော်တို့အခြားပြောင်းလဲမှုဆိုတဲ့အခါကိုဘိုးမြေယာကွန်ပဏီကိုတင်ပြပြီးဘိုးမြေယာကွန်ပဏီကနေမှဒါကိုလေမြေကနေစက်မှုစုံဖြစ်ပြောင်းလဲဖို့ရာဆိုတဲ့အဆင့်မျိုးတွေကိုကျွန်တော်တို့ဆောင်ရွက်နေကြပါတယ်ခင်ဗျာ။ဒီစက်မှုစုံပေါ်ဆောင်တဲ့နေရာမှာတော့လုံသားအင်အားများစွာမလိုပါဘူး။ပေါ်ဆောင်ပြီးတဲ့အချိန်မှာစက်ရုံတွေတည်ထောင်ပြီးရင်တော့လုံသားအင်အားတွေအများကြီးဖြစ်လာပါမှာ။ကျွန်တော်တို့ခုနတင်ပြထားတယ်ကျွန်တော်တို့လူဦးရေရဲ့36ရာခိုင်နှုန်းဟာကျွန်တော်တို့အလုပ်လုပ်နိုင်တဲ့လူတွေဖြစ်ပါတယ်အားလုံးလည်းသိကြပြီးတဲ့အတိုင်းကျွန်တော်တို့ရဲ့အလုပ်လုပ်နိုင်တဲ့လူတွေဟာနိုင်ငံတွင်းမှာမရှိဘဲနဲ့နိုင်ငံပြင်ပမှာရှိနေကြပါတယ်ဒီလက်ရှိမှာဆိုလို့ရှိရင်ဒီအထည်ချုပ်လုပ်ငန်းတွေဒါရိုင်းနဲ့ပတ်သက်ပြီးတော့တွင်ကျဲဖို့အကောင့်ထည့်ဖော်တဲ့ခါမှာဆိုရင်လည်းပဲမြေဈေးကြီးမြင့်နေတာတွေကလည်းပဲခက်ခဲတစ်ခုဖြစ်နေပြီးတော့နိုင်ငံတကာဈေးကွက်မှီဖို့ဆိုရင်ထေကျုပ်လုပ်သားတွေရဲ့အတွေ့အကြုံနဲ့ထုတ်လုပ်နိုင်မှုစွမ်းအားတွေဒါတွေကလည်းပဲအရေးကြီးတယ်ဆိုပြီးတော့လည်းပဲဒီညီမအထယ်လေးဆိုင်ရာထိပ်တီးအစီအစဉ်ဆွေးနွေးပွဲကနေပြီးတော့ဒါသိရပါတယ်။ဒါနဲ့ပတ်သက်ပြီးတော့လည်းပဲဒီညီမနိုင်ငံထေကျုပ်လုပ်ငန်းရှင်များအသင်းရဲ့အတွင်းမှုရဲ့ပြောဆိုမှုတွေကိုဆက်လက်တင်ဆက်ပေးလိုက်ရပါတယ်ခင်ဗျာ။ဟိုမြန်မာနိုင်ငံကဘယ်လိုဆိုဖွံ့ဖြိုးဆဲနိုင်ငံတွေမှာလည်းပါနေအောင်နော်။ပါတဲ့ခါကျတော့ကို့မှာဒီဟိုအလုတ်ကန်အခွင့်လန်းဟိုလိုနေတဲ့ဟိုဒီလုတ်သားဒုအင်အားလည်းရှိတယ်เนาะ labor force service ကထွက်ထားတော့ဟိုအလုတ်လုပ်နိုင်တဲ့လုတ်သားဒုအင်အားလည်းရှိတယ်เนาะတိုင်းပြည်အခြေအနေကလည်းအဖက်ဖက်ကနေပြီးတော့ဒီနိုင်ငံရေးစီးပွားရေးလူမျိုးအကုန်လုံးကပွင့်လင်းလာတဲ့အချိန်ဖြစ်တယ်ပြီးတော့အဲ့ဒီခါကျတော့ဒီဝယ်တဲ့လူတွေကလည်းပဲဟိုသူတို့ဝယ်နိုင်မဲ့နေရာကိုသူတို့ရှာကြတာအောင်เนาะရှာတော့ဟိုရောင်းကျင်တဲ့လူရယ်ဝယ်ကျင်တဲ့လူတွေ့ကြတဲ့ပွဲပေါ့เนาะဟုတ်ကဲ့ပါအခုလက်ရှိမှာဆိုရင်တော့ညီမအထည်ချုပ်လုပ်ငန်းဟာဆိုရင်ဥရောပဂျပန်ကိုရီးယားအစရှိတဲ့နိုင်ငံတွေကိုအဓိကတွင်ပို့နေရတာဖြစ်ပြီးတော့အမေရိကန်နိုင်ငံရဲ့ပိတ်ဆို့မှုကိုရုတ်သိမ်းပြီးမယ်ဆိုရင်တော့အထည်ချုပ်ဈေးကွက်ကတကယ်ကိုပုံမှန်အကျယ်ပြန့်လာနိုင်မယ်ဆိုပြီးတော့လည်းလုပ်ငန်းရှင်တွေဘက်ကနေမျှော်မှန်းထားတာရှိပါတယ်ဟုတ်ကဲ့ပါအခုဆိုရင်ဒါတင်ဆက်ပေးခဲ့တာကတော့ပထမပိုင်းကနေပြီးတော့ပြည်တွင်းသတင်းအကြောတွေကိုတင်ဆက်ပေးခဲ့တာပါ